အားကူလိုက်တာမကြည့်အောင်ကြည့်အောင်ဟိုးအိုးပူရရှင်မဆွဲနိုင်တော့ဘူးအရင်ပူတယ်တပါလေးရတိလားဟိုးတူတူတူဒါနိုးစီဒါကလေ cheese တပါတီးတဲ့ကျူအိုးဟိုးကျွန်မဆွဲကြရပြီရှင်တန်နောက်တစ်ချက်ဦးအရင်ပူတယ်ဆက်အိုးပါလေးတစ်ချက်ပြမယ်ခဲလို့မရပါဘူးဒါလေးကလေ cheese တပါတီးရဒီအတိုင်းဆိုရင်တော့ cheese အရသာရယ်နောက်ပြီးတော့ဒီကျမတို့ဒီနေထားတဲ့ဂျုံခေါ်မှာပေါ့နော်အဲ့ဒီမျိုးအရသာပဲရတယ်သူကဒီမှာနှုတ်စီနေစမ်းစားမလားတို့စားမလားတော့မိမိစိတ်ကြိုက်ပေါ့နော်ကိုကြိုက်ရကိုဖန်ကိုရွေးစားကျမတို့တို့စားနေဒါဖူးစားနေဒါနှုတ်တိုးရတော့ပိုကောင်းခဲလို့ရတယ်မလေးပူလေးတာဒီလိုမျိုးအဆန်စားတော့ပူလေးစားမှာလေဘာလို့ဆို cheese ပါတော့အမြင်တိုင်းညင်ရတာကိုအဓိကလေနော်အိုးအမြင်သားနေတာ cheese အခုစပြတဲ့ menu လေးကိုကျမတို့ဒီဘိုကျုပ်လန်မင်္ဂလာမှာဝယ်စားလို့တော့အပေးလို့ရနေပြီပေါ့နော်ကျမတို့ဒီမော်ဇာလာချီဆိုလို့ရှိရင်များတော့အပြင်ပီဇာမှာပဲမြင်ဖို့ပြင်မယ်အခုကတော့ဒီဂျပါတီထဲမှာပါထည့်ပြီးတော့menu အစ်ထပ်ထုတ်ပေးထားတာပေါ့နော်တခြား menu တွေလည်းအများကြီးထပ်ထုတ်ထားပါတယ်ရှင်ကြောက်ကလည်းမင်္ဂလာမှာရမရတော့မသိသေးပေမဲ့ဒီကျမတို့ဒီဘိုကျုပ်လန်မင်္ဂလာမှာတော့အပေးလို့ရနေပါပြီလို့ကိုတဲကြီးလည်းဒီလိုမျိုးအမြင်လေးကိုဆွဲပြီးတော့စားချင်တယ်ဆိုရင်တော့အပေးလို့ရပြီပေါ့နော်ခွန်းတော်တို့ဘာလို့မှာပဲဒီမော်ဇရာချီကိုတွေ့ဘူးရလေနော်သူကနှုတ်စီလေးနဲ့တို့စားရင်အချိုသက်တွေရှိပြီးတော့ကျန်တဲ့အချိန်မှာတော့စိတ်နေပဲပေါ့နော်မိုက်တယ်နော်အဲ့လိုကြာသွားတော့မမှတ်ဘူးတမင်လို့ဝင်တော့မဟုတ်ဘူးပါဖြစ်သွားအဲ့လိုကြာတော့မမှတ်ဘူးနော်တွေ့လားတကယ်မဟုတ်ဒီလိုလေးပြချင်တာဟုတ်ပဲဘယ်ရလဲလို့ပြချင်တာမင်္ဂလာကကော်ဖီအဲ့ဒါကိုပြချင်တာအဲ့သူ့ခါလည်းအဲ့လိုလုပ်လိုက်တာမှောက်မသွားโอ้ကောင်းလိုက်တာရှင်ရန်ကောင်းပါလေဒါလေးကဘာလဲဆိုတော့ဒီကျမတို့မင်္ဂလာကနေပြီးတော့နော်အတက်ထွက်ရှိတဲ့ menu ပါချီချပါတီလို့ခေါ်တယ်သူကဒီမှာ nose လေးနဲ့တုပ်စားရင်လည်းကောင်းတယ်ဒီတိုင်းလေးစားရင်အချို့မကြိုက်တဲ့လူတွေကဒီတိုင်းစားပေါ့နော်ကြကြားလေးနဲ့အိုးမကြည့်ကြကြားလေးနဲ့စားလို့ရှိရင်လည်းအရင်ကောင်းပါလေဒါကတော့မင်္ဂလာဟိုကြောက်ကလည်းမင်္ဂလာကော်ဖီပါအမကယူလာပေးရပါတော့နော်ကျေးဇူးများတင်ပါတယ်ကိုတဲလေးလည်းအားပေးခြင်းမင်္ဂလာမှာတော့ပြီးတော့အားပေးလို့ရပြီဒါတော့ကျမတို့ဒီဘိုးကျုံလန်မင်္ဂလာပေါ့နော်ကျမတို့အိမ်ဘေကက်ရဲ့အဆိုင်ကပါအားလုံးပဲဘိုင်ကျေးဇူးများတင်ပါတယ်မင်္ဂလာ